ဒီနေ့ကငါတည်းဟိုမှန်လို့ဆိုလို့ရှင်ဟိုချန်နယ်ကေရိုစကိုင်းနဲ့တုံးနဲ့တနိုင်ငံလုံးကြည့်အောင်ဒီနိုင်ငံရခြားလူတွေလည်းကြည့်အောင်လုံးလို့ကြဒီနေ့ကြတော့အဲ့လိုမလုပ်ပြပါနဲ့ကျမ်းမာရေးရပါဘောင်းတော်တော်နာနန်သိမ်းရှောက်လို့မရတော့ဖြောပြေဖို့ကားဖို့အစင်မပြေလို့မလို့အချင်းညုံလေးပဲလုံးလိုက်တာဒီတော့လူအစီမဲ့လည်းမထင်တော့ကျွန်တော်ဒီနေ့ပို့ပြီးကြည့်လည်းနဲ့ဘာဖြစ်လို့ဆိုအ
တ်တွေရောနှစ်ပါးတွေရောစတိတ်ရှိုးတွေရောမမအောင်စာသားတွေလည်းမှတ်နေရတယ်အခုကျတော့ကျွန်တော် fan နေနေပဲအချင်းချင်းလေးဆိုတော့ကျွန်တော်တချင်းဆိုတာမာမာလွယ်လွယ်ဘာမှမဖြစ်ဘူးဆိုတော့ပော့ပါတယ်အဆင်ပြေပါတယ်ပရိသတ်တွေပဲ wine season ပြေးတာဟုတ်တယ်ဟုတ်တယ်ကျွန်တော်တော့မသိဘူးအခုမှသိကျွန်တော်ဘာမှသိဘူးဟုတ်တယ်ကျင်းနေပါတော့ကျင်းနေပါတော့ကံလန်းဒါရရေတောင်မှကျွန်တော်လက်မခံဘူးကြောင်ညာတောင်မှကျွန်တော်လက်မခံဘူးပွဲတက်ဆိုလဲဟိုတလောကစိန်နှန်းတော့ပွဲတပွဲပဲတက်ဘူးတဲ့ပွဲတက်တင်ငါလဲကျွန်တော်လက်မခံဘူးကျွန်တော်ကလောတဲ့အမှုပညာအလုပ်ကိုသိဘာမှလုပ်ချင်သေးတာအဓိကကျမ်းမာရေးကြောင့်ကျမ်းမာရေးကြောင့်ဟုတ်ကျမ်းမာရေးကြောင့်သပင်းကြောင့်ကျွန်တော်သပင်းရှိင်းနဲ့ပဲကျွန်တော်စတိုင်နဲ့ကျွန်တော်ပဲကျွန်တော်ကြိုက်တယ်အခုကသပင်းကရုံးဖြစ်နေတဲ့အတွက်ကိုယ့်အကူကိုပေးချက်မရှိဘာမှမလုပ်ချင်သေးဘူးကျွန်တော်မွေးနေလေဟိုဒီကုတ္တကလည်းဝင်းနဲ့ရက်ကရောလာရောက်ကြတဲ့ကျွန်တော်ရဲ့ fan စစ်စစ်တွေနဲ့တကွာကျွန်တော်ဖိတ်တာမွေးနေပွဲကိုတနိုင်ငံလုံးကိုဖိတ်တာမဟုတ်အချင်းချင်းလေးပဲလွှတ်လိုက်တာမလာနိုင်တဲ့ပရိသတ်တွေရောမဖိတ်ဖြစ်တဲ့ပရိသတ်တွေရောတောင်းမှမှာလေလို့လာရောက်ပြီးရောအခုလိုမျိုးမေးမြန်းတဲ့မီဒီယာတွေအားလုံးကိုလည်းခြေထုတ်တယ်လို့ကျွန်တော်ရှိတို့ကုတ္တကလာရတဲ့နေဝေးကပြိတ္တရိနဲ့တကွာရန်ကုန်မြို့ကပြိတ္တရိသူအများကြီးတင်ပါတယ်ခင်ဗျာသာဝရတဲ့ဃာရဝပါ